မေလကုံကစကိုင်းတိုင်းဒေသမှာကျင်းပခဲ့တဲ့ဒေသခံတော်လှန်ရေးအင်အားစုတွေရဲ့စကိုင်းဖိုရမ်နဲ့ပတ်သက်ပြီးစီစဉ်သူတဦးဖြစ်တဲ့ဦးစိုးဝင်းစွေနဲ့ရေဒီယိုအန်ယူဂျီမှဆက်သွယ်မေးမြန်းချက်ကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်။ပထမဆုံးမေးခွန်းကတော့အခုအားလုံးစိတ်ဝင်စားတဲ့ဒီစကိုင်းဖိုရမ်ဖြစ်ပေါ်လာဖို့နဲ့ခြူခြားချက်ပေါ့လေ။ဘာကြောင့်လဲဆိုတော့ဒီအညာဒေသကလူဦးတော်လှန်ရေးမှာအဓိကအခန်းကဏ္ဍနေပြီးတော့ပါလာတယ်နောက်ပြီးတော့အညာဖက်ဒရယ်ညူယူနစ်ဆိုပြီးတော့လည်းအားလုံးကဟိုပြောလဲပြောကြတယ်မျောလဲမျောလင်းကြတယ်ပေါ့လေ။နောက်အဲ့လိုမျိုးမျောလင်းနေတဲ့ဂျာရီယာနေပြီးတော့အားလုံးကလည်းပြောဆိုနေတဲ့ဂျာရီယာပြီးတော့ဒီစကိုင်းဖိုရမ်ဆိုပြီးတော့ရုပ်လုံးပေါ်လာတယ်ပေါ့။ဆိုတော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဟိုနည်းနည်းတော့ပြောပြနိုင်မှာမသိဘူးခင်ဗျာ။ဟုတ်ကဲ့စကိုင်းဖိုရမ်ပေါ်ပေါက်လာတဲ့အကြောင်းရင်းကတော့ကျွန်တော်တို့စကိုင်းတိုင်းကတော့စကွေးတင်တိုင်းစကိုင်းတိုင်းဆိုပြီးတော့တော်လန်ရေးမှာကျွန်တော်တို့ဒီရှေ့ကကြည့်နေတဲ့အထဲမှာပါတယ်ပေါ့ဗျာအဲသို့တော်ညာလဲကျွန်တော်တို့တိုင်းမှာတော်လန်ရေးအားကောင်းတယ်လို့ဒီတော်လန်တက်ဖွဲ့ကြီးအချင်းချင်းကြာကမတူကွပြမှုတွေကလည်းအားကောင်းနေတယ်ဗျာဟောဒါကတော့ကျွန်တော်တို့အတွက်ဟောဒါအဓိကစိန်ခေါ်မှုဖြစ်တယ်ပေါ့အဲကျွန်တော်တို့ဒီတော်လန်တက်ဖွဲ့ကြီးဒီမျိုးမျိုးသောတော်လန်တက်ဖွဲ့ကြီးကိုကျွန်တော်တို့စုစည်းနိုင်ပြီးတဲ့ခါကျတော့ဟောနိုင်ငံရေးရတတန်လဲထွက်မယ်တစုလဲဖြစ်မယ်ဆိုရင်တော့အဲပို့ပြီးတော့ကျွန်တော်တို့တော်လန်ရေးကိုထိထိရောက်ရောက်ဆောင်ရွက်နိုင်မယ်လို့ကျွန်တော်တို့စဉ်းစားမိပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီအားလုံးပါဝင်နိုင်တဲ့ဒါတော်လန်ညီလာခံတရက်ကျွန်တော်တို့ကျင်းပမယ်ဆိုရင်တော့ဒါဆိုကျွန်တော်တို့စကိုင်းတိုင်းကနေဒီညီလာခံကနေတစ်ဆင့်နိုင်ငံရေးမျှော်မှန်းချက်တွေနိုင်ငံရေးစုဖွဲ့မှုတွေပေါ်ထွက်လာကောင်းရဲ့ဆိုပြီးတော့မျှော်မှန်းပြီးတော့ဒီဖိုရမ်ကိုကျင်းပခြင်းဖြစ်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီတမိုင်းစဉ်တစ်ချောင်းမှာလည်းပဲဖက်ဒရယ်အရေးနဲ့ပတ်သက်လို့ပြောလာတာကတိုင်းရင်းသားတွေဘက်ကပဲတောက်လျှောက်ပြောလာရတယ်ပေါ့တော့ပမာရီဘက်ကအတန်ထွက်တာနဲတယ်ပေါ့စကိုင်းဖိုရမ်ကနေစကိုင်းတိုင်းအတိုင်းပင်ခံကောင်စီဖွဲ့မယ်ဆိုပြီးတော့အဲ့ကျွန်တော်သဘောထားစုတည်နိုင်တာတွေလက်ရှိတဲ့အခါကျတော့ဒါကျွန်တော်တို့ဒီတော်လန်ရေးရဲ့အနီမရည်မှန်းချက်ဖြစ်တဲ့ Federal Democracy တည်ထောင်သူတည်တည်ထောင်ဖို့ဆိုတဲ့ရည်မှန်းချက်အတွက်လည်းဒါကျွန်တော်တို့ဒီစကိုင်းဗမာအများစုပေါ့ဗျာဗမာအများစုတွေနေကြတဲ့စကိုင်းတိုင်းစကိုင်းဒေသကနေစပြီးတော့ဒီဟာကိုအစပြုတယ်လို့လည်းပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနောက်ထပ်မိကုံတစ်ခုကဒီတိုင်းသားတွေနဲ့အခုလောလောဆယ်မြို့တော်လန်ရေးမှာအခန်းကဏ္ဍတရက်ကနေပြီးတော့ဟိုဥဆောင်နေတယ်လို့ပြောနိုင်တဲ့ဒီ NUG နဲ့ဒီစကိုင်းဖိုရမ်ကနေပြီးတော့ဘလို့လက်တွဲပြီးတော့လှုပ်လာကြမှာလဲအဲစသည်ဖြင့်ပေါ့နော်မိကုန်းနေထွက်လာတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘလို့မျိုးဟိုပြောပြချင်ပါတယ်ဟုတ်ကဲ့အခုကျွန်တော်တို့ဒီတော်လန်ရေးကာလမှာစကိုင်းတိုင်းမှာလက်တွေ့ရင်ဆိုင်နေရတဲ့အခက်အခဲတွေအများကြီးရှိပါတယ်ဗျ။အော်အဲ့ဒါတွေကတော့ပေါ့ကျွန်တော်တို့ဒီဒေသန္တရ level မှာပဲဖြည့်ရှင်းရမယ့်ကိစ္စတွေတော်တော်များပါတယ်။လက်ရှိတော်လန်ရေးရဲ့အခင်းအကျင်းကတော့ကျွန်တော်တို့ဒီ Federal အဆင့်ပြည်တော်စုအဆင့်မှာတော့ကျွန်တော်တို့ဒါပြည်တော်စုအဆင့်မှာဥဆောင်ထားတဲ့ institution တွေရှိတယ်အဲ့လိုပဲဒီတန်တရာအဆင့်တွေမှာလည်းပုံပေါ်နေတဲ့တော်လန်ရေး institution တွေရှိတယ်။သို့တော်ကြာလဲကျွန်တော်တို့ဒီဂျားအလွာဖြစ်တဲ့တိုင်းဒေတာ regional level ပေါ့တိုင်းအဆင့်မှာတော့ဒါကျွန်တော်တို့ဒီပေါ်ဆောင်နေတဲ့ institution အထက်နဲ့အောက်ကိုညှိနှိုင်းဆောင်ရွက်ပေးနေတဲ့ institution မရှိဘူး။မရှိတဲ့အခါကျတော့အချို့ကိစ္စတွေကကျွန်တော်ဒီတန်တရာကိစ္စတွေကဒေတာတွင်းမှာပဲဖြည့်ရှင်းရမယ့်ဟာကိုဒီတော်သူအဆင့်ကိုပဲတင်ပြဖြည့်ရှင်းနေရတဲ့အခါမှာနောက်လေးတန်ကြန်မှုတွေလည်းရှိတယ်။ဘောတော့ဟိုထိထိရောက်ရောက်ဖြစ်ရမယ့်ဟာတွေမှာအတိအကျရောမဖြစ်သွားတဲ့အပိုင်းလေးတွေရှိတဲ့ခါကြတော့ဒေတာရင်းပြဿနာတွေကိုတစုံတရာဘူဝါဒချမှတ်ဆိုဗီယက်ချမှတ်ဖြည့်ရှင်းနိုင်တဲ့အဖွဲ့အစည်းတစ်ခု regional level မှာရှိမယ်ဆိုရင်တော့တော်လန်ရေးအတွက်လည်းပို့ပြီးတော့ထိရောက်မယ်အဲ့လိုပဲ federal level အပြည်တော်စုအဆင့်မှာဟာတော်လန်ရေးကိုဦးဆောင်နေရတဲ့အဖွဲ့အစည်းတွေအနေနဲ့ကလည်းသူတို့ရဲ့ဝင်ပေါ့သွားမယ်ပေါ့ဝင်တော့ကိုလျှော့ချနိုင်မယ်အပြည်တော်စုအဆင့်နဲ့တိုင် international level ကိုပဲပို့ပြီးတော့အာရုံစိုက်ပြီးလှုပ်ဆောင်နိုင်မယ်ပေါ့ဒီလိုရွေချက်ကြောင့်ကျွန်တော်တို့ကဒီစကိုင်းဖိုရမ်ကနေတိုင်းအဆင့်စုဖွဲ့မှုတခုကိုဆောင်ရွက်ဖို့အတွက်ဒါကျွန်တော်တို့ညီနိုင်စနစ်ကြတာတွေရှိပါတယ်။အကယ်၍အဲ့ဒီအစုဖွဲ့ပေါ်ပေါက်လာမယ်ဆိုရင်တော့ဒီအစုဖွဲ့ဟာကျွန်တော်တို့ဒီ Federal Democracy Charter ကလမ်းညွှန်ထားတဲ့လမ်းပြမြေပုံအတိုင်းပဲကျွန်တော်တို့သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်တော့မှာဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါ။ဟိုဆရာပြောတဲ့အထက်ကစိတ်ဝင်စားစရာအချက်ကတော့ဒီဒေသန္တရအဆင့်ပေါ့နော်။ဆိုတဲ့ဟာမျိုးလေးပြောသွားတာရှိတယ်။ဘာကြောင့်လဲဆိုတော့တောက်လျှောက်မှာ Federal လို့ပြောတယ်အခုကအတိုင်းသားဒီလူမျိုးစုတွေဆိုတဲ့ဟာမျိုးပြောတယ်ဟိုဒီဟာနဲ့ပဲလမ်းပြမြေပုံနေဆိုပြီးတော့လူတွေကဟိုအဓိကဟိုဒါနဲ့ပဲလွှတ်မိုးပြီးတော့စဉ်းစားကြတာလောက်ကင်ကြတာဆိုတဲ့ခါကျတော့အခုလိုမျိုးဒီစကိုင်းဖိုရမ်ကနေပြီးတော့ဟိုဒီတန်တရာအဆင့် regional အဆင့်မှာဟိုဖြည့်ရှင်းရမယ့်ဟာတွေရှိတယ်လောက်ကင်ရမယ့်ဟာတွေရှိတယ်ဆိုပြီးတော့ဟိုမိပေါင်းထုတ်ပြီးပြောသွားတဲ့ခါကျတော့ဟိုအဓိကဒီအဲ့လိုတိုင်းပေါ့နော်အခုတိုင်းလိုညူဂျီနယ်လိုဟာမျိုးမှာထူးခြားတဲ့ဟိုစိန်ခေါ်မှုကဘာဖြစ်မယ်ထင်လဲ။ကျွန်တော်တို့စကိုင်းတိုင်းအနေနဲ့စိန်ခေါ်မှုတွေကတော့ခုနကပြောတဲ့ဟိုပေါ့ကျွန်တော်တို့နယ်မြေကလောလောဆယ်မှာစုမိုးနယ်မြေထင်းချိုးနယ်မြေအနေအထားရှိတယ်။
အောင်စမုန်နေမြင့်ထင်းချုံနေမြင့်ဆိုတာကတော့ဒီကျွန်တော်တို့အကြပ်ဖက်စစ်တပ်ကသူ့ရဲ့ပြည်ထရေးရန်တရားထွေအုပ်တို့ရဲတို့ဂျဲလုပ်ငန်းစဉ်တို့စားတဲ့ပြည်ထရေးရန်တရားမလဲပတ်နိုင်တော့တဲ့အခြေအနေရှိတယ်။သို့တော့ကောက်ဝေးရန်တရားဖြစ်တဲ့စစ်ကြောင်းတွေထိုးတဲ့အချိန်မှာတော့အားလုံးရှောင်ကြရတဲ့အခြေအနေဆိုတော့ကျွန်တော်တို့ကဟိုတရားရဂိုင်းတို့လွတ်မြောက်နေတဲ့အနေအထားလည်းမဟုတ်ဘူး။အဲတို့တစ်သိတစ်ပိုင်းကျွန်တော်တို့ကထင်းချုံနိုင်တဲ့အနေအထားမျိုးဆိုတဲ့အခါကျတော့ဒီအနေအထားမျိုးမှာကမြေပြင်မှာလည်းကျွန်တော်တို့ကဒီတော်လန်တပ်ဖွဲ့တွေကအများကြီးရှိတဲ့နာမည်မျိုးမျိုးခေါင်းစဉ်မျိုးမျိုးနဲ့တော်လန်နေကြတာဆိုတဲ့အခါကျတော့အာနာလီဟာနဲ့ဖြစ်နေတဲ့အပေါ်မှာစီမံခန့်ခွဲမှုနဲ့ပတ်သက်လို့ဇုံတရားကျွန်တော်တို့ဒီမှာဟိုအားနည်းနေတာမျိုးရှိမယ်နောက်တစ်ခုကကျွန်တော်တို့ဒီ NUG အနေနဲ့လည်းပြည်တော်စု level ကဖြစ်တဲ့အခါကျတော့တချို့ကိစ္စတွေမှာအချိန်နဲ့တပြင်းညီလက်လက်မမီတဲ့အပိုင်းလေးတွေရှိတယ်ဗျအဲဆိုတဲ့အခါကျတော့အဲ့လိုမျိုးကျွန်တော်ဒီတန်တရာအခင်းချင်းနေနောက်တစ်ခုကကျွန်တော်ဒီတော်လန်အဖွဲ့အစည်းဒီကြားထဲမှာရှိတဲ့နားလည်မှုလွယ်တဲ့နားလည်မှုလွယ်ပြီးချင်းချင်းပုတ်တိုက်မှုဖြစ်တဲ့ကိစ္စတွေပေါ့ဒါတွေကလည်းကျွန်တော်တို့ဖြည့်ရှင်းရမယ့်ကိစ္စတွေလို့မြင်တယ်နောက်တစ်ခုကသခိုင်းတိုင်းကပြည်သူလူထုပေါ့သခိုင်းတိုင်းကပြည်သူလူထုကကိုယ့်ရွာကိုအကြမ်းဖက်စစ်တပ်ဝင်လာလို့ရှိရင်ဒါ PDF တွေဝင်ပစ်ကြပေါ့ဆိုတော့မှန်ကျင်တဲ့မှန်ကလေးတွေဆိုပြီးတော့တော်ရဲရတဲ့စစ်ဆောင်ရဲနဲ့ထမင်းချက်ပေးတဲ့လူထုပြဆိုတော့အရန်ကျွန်တော်တို့ကတက်ကြွတယ်သို့တော့ကျွန်တော်တို့လူထုကဒီစစ်သေးဆောင်နဲ့အတွက်ကြောင့်ပေါ့နေသက်ထွက်ပြီးတော့ဒုက္ခသည်စခန်းလေးပါတယ်သွားလဲမသွားချင်ဘူးသွားရကောင်းမှလည်းမသိရလို့လည်းအများကြီးရှိတယ်ဆိုတော့ဒီရွာမီးရှို့ရင်ဟိုဘက်ရွာပတ်ချောင်ဟိုဘက်ရွာမီးရှို့ရင်ဒီရွာပတ်ချောင်တယ်ကျွန်တော်တို့ကသဘောထဲမှာဈေးပူတည်ဈေးပူတည်ထည့်လိမ့်တယ်လို့ကျွန်တော်တို့ပြည်သူလူထုကဒေတာထဲမှာပဲလဲနေတယ်ဗျအဲဆိုတော့ဆိုတဲ့အခါကျတော့ဒီလိုအရေးကိစ္စတွေကကျွန်တော်တို့မြန်မြန်ဖြေရှင်းရမယ့်အဲကိစ္စတွေဒေတာတရားကိစ္စတွေလို့ကျွန်တော်တို့ရှုမြင်ပါတယ်ဆိုတော့ပြောတဲ့ဒီဒေတာတရားတွေကို highlight လုပ်တဲ့ကိစ္စကတော့ကျွန်တော်တို့တိုင်းမှာလက်တွေ့ဖြစ်ပေါ်နေတဲ့အခြေအနေတွေကိုမေးမောင်းထုတ်ပြခြင်းဖြစ်ပါတယ်ဗျဟုတ်ကဲ့ပါအဲ့တော့အဲ့ဒီတိုင်းပြည်သူလူထုတွေခံစားနေရတဲ့ဒုက္ခတွေပေါ့နော်တကယ်ကိုပြင်းပြင်းထန်ထန်ကိုဒီတိုင်းသားဒေသတွေမှာလိုပဲစကိုင်းဒေသကလည်းခံစားနေရတယ်ဆိုတဲ့ခါကျတော့ဒီအဆိုးဆုံးပေါ့နော်တွေးထက်တန်ယူဖြစ်တာဒီနောက်တစ်ခုကအချင်းချင်းပုတ်တိုက်မှုဖြစ်ပြီးတော့တွေးထက်တန်ယူဖြစ်တာပဲဖြစ်ဖြစ်ဟိုတိုက်ခိုက်ကြတာပဲဖြစ်ဖြစ်ကိုဒီအဆိုးဆုံးအခြေအနေကနေပြီးတော့ရှောင်ရှားနိုင်ဖို့အတွက်ပေါ့နော်ဟိုတွေးထားမိတာလေးကဘာဖြစ်မယ်လို့ပြောမယ်ဟုတ်ကဲ့အဆိုးဆုံးအခြေအနေကတော့ကျွန်တော်တို့အဆိုးဆုံးအခြေအနေလို့မျှော်လင့်ထားရင်လည်းကိုတုတဲ့ဆိုးတဲ့ဟာတွေဖြစ်ဖြစ်လာတာပေါ့ဗျာဒါဆိုတော့ကျွန်တော်တို့တကောင်ရောက်ပြီလို့ထင်ထားတာကိုတုတဲ့ညက်လက်တဲ့တကောင်တွေထပ်ထပ်ရောက်လာတဲ့အခြေအနေဆိုတော့ဟိုအဆိုးဆုံးအခြေအနေဆိုတာဘယ်ဟာလဲဆိုတာကိုကျွန်တော်တို့ပြောဖို့နည်းနည်းခက်တယ်ဗျာဒါပေမဲ့ကျွန်တော်တို့သိကြတာကတော့ကျွန်တော်တို့ပြည်သူလူထုကတော်လှန်ရေးအပေါ်မှာတရားရဂိုင်းတော့ယခုချိန်ဒီပါဝင်နေဆဲဖြစ်တယ်အဲသို့တော့ပြည်သူတွေမှာစိတ်ဓာတ်တစ်ခုတည်းရှိုံနဲ့မရဘူးဗျာတို့ရဲ့ resources တွေက limit ရှိတယ်အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်တို့ဒါနေတင်နေမြတ်လူတွေတည်နေတယ်ရွာလေးကြည်နေတယ်ရဆိုတဲ့အခါမှာပြည်သူတွေကကိုယ့်ရဲ့အဲခြေလက်တွေမှာဆိုရင်မိမိတို့ရဲ့ကျွေးနတ်တလေးဆန်တွေကိုမဆောင်ရှောင်နိုင်တော့ဘူးအဲကောက်ပဲတိနယ်တွေကိုအချိန်မီအစာပြိုးနိုင်ဘူးအစာပြိုးထားပြီးသားတွေကိုလည်းအချိန်မီမရည်သိမ်းနိုင်ဘူးစီပေးချောင်နေရတယ်ဒီပြိပခကြားထဲမှာအကျိုးသားရက်တည်ပြီးတော့ဘောတော့ဒီအသက်ရှင်နေရတဲ့အခြေအနေရှိတယ်ဗျာဟောကျွန်တော်တို့ကတော်လိုင်းရေးမှာတောက်လျှောက်ကျွန်တော်တို့ပြောလာတာကတော့ပြည်သူတွေပူကြပါပြည်သူတွေပူကြပါဆိုတဲ့ဟာကိုကျွန်တော်တို့တောက်လျှောက်ပြောလာတယ်အဲ့တော့ကျွန်တော်တို့တော်လိုင်းရေးအစုဖွဲ့တွေတော်လိုင်းအင်အားစုတွေကရောပြည်သူကိုဘယ်လိုပြန်ကူမလဲဆိုတဲ့စဉ်းစားချက်မျိုးလည်းစဉ်းစားဖို့လိုမယ်ထင်တယ်ဗျ။ဒါမှကျွန်တော်တို့အစိုးဆုံးအခြေအနေတွေအပေါ်မှာကြော်လွားဖို့တကပါဖြစ်မယ်ပေါ့။အဲကုလသမဂ္ဂတို့အာဆီယံတို့ပေါ့နိုင်ငံတကာမှာဆိုရင်လည်းကျွန်တော်တို့ဒီစကိုင်းဒေတာစကိုင်းလူလူတွေခံစားနေရတဲ့ဒုက္ခဒုက္ခတွေနဲ့ပတ်သက်လို့ဒါတို့ humanitarian view ကနေကြည့်ပြီးတဲ့အခါကျတော့လူသားချင်းစာနာအကူအညီတွေပေးနေတယ်ဆိုတာရှိတယ်။သူတို့မှာပေးစရာတွေလည်းရှိတယ်။တကယ်လိုအပ်နေတဲ့ပြည်သူကလည်းတကယ်လိုအပ်နေတာပဲ။ဒါမဲ့ပေးကျင်တဲ့လူစီကနေလိုအပ်နေတဲ့လူစီကိုရောက်ဖို့အတွက်ဆိုရင်တော့တော်လိုင်းအင်အားစုတွေကအဲ့တကားကိုဖွင့်ပေးနိုင်ဖို့လိုမယ်ပေါ့ဗျာ။အဲဆိုတဲ့အခါကျတော့ကျွန်တော်တို့အားကြောင့်မို့စကိုင်းပုံတန်းပါလဲပဲ။ပြည်သူတွေကိုကျွန်တော်တို့က energy ပြန်ဖြည့်ပေးတဲ့စဉ်းစားချက်ပေါ့။ဒီစဉ်းစားချက်အတွက်ကျွန်တော်တို့ဒီစစ်ဆောင်ကူညီကြတဲ့ရေးတဲ့ပတ်သက်လို့ခန္ဓာတစ်ခုအနေနဲ့ထည့်သွင်းပြီးတော့လည်းစကိုင်းပုံတန်းမှာဆွေးနွေးကြတာရှိပါတယ်ဗျာ။ပြောချင်တာများရှိသေးလားတခြားကျွန်တော်မိကလိုသွားတဲ့ဟာပေါ့နော်။ဒီဘောကတော့။ဟုတ်ကဲ့ဟိုပေါ့ဟိုပြောချင်တာတစ်ခုကတော့ကျွန်တော်တို့ဒီစကိုင်းပုံတန်းဒါနေကျွန်တော်တို့ဒီဘောပေါ့နိုင်ငံရေးမျှော်မှန်းချက်တွေကိုပေါ်ထုတ်တယ်နိုင်ငံရေးစုဖွဲ့မှုတွေအတွက်ဆွေးနွေးတဲ့ timing နဲ့ဆိုတာကကျွန်တော်တို့နိုင်ငံမှာပေါ့ကျွန်တော်တို့ဒီ bottom up ပေါ့အောက်ခြေကနေပြန်စဉ်းစားတဲ့နီးနာဆိုတဲ့အခါကျတော့ဒီနီးနာဟာကျွန်တော်တို့နီးနာအစ်စ်နီးလန်းအစ်စ်တခုဖြစ်တော့ဖြစ်သွားနိုင်တယ်ပေါ့ဒီဟာနဲ့ပတ်သက်လို့သဘောတူတူရောသဘောမတူတူရောအများကြီးပေါ့ဝေဖန်မှုတွေလည်းအများကြီးရှင်ထွက်လာတာရှိတယ်မြန်မာနိုင်ငံမှာတင်မဟုတ်ဘူးပေါ့ကျွန်တော်တို့ဒီအာဆီယံမှာတောင်မှကျွန်တော်တို့ဒီနိုင်ငံရေး delay လို့ပြောလို့ရတယ်ပေါ့ဗျာ centralize ကြိုက်တာပေါ့စုထားမှာအားရှိတယ်စုထားမှာအားကောင်းတယ်ဆိုတဲ့အတွေးခေါ်ကတော်တော်များများမှရှိကြတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကစုထားတိုင်းလည်းအားရှိတာမဟုတ်ပါဘူးအောက်ခြေကနေဖြန့်ခွဲပြီးတော့လည်းအားကိုယူလို့ရပါတယ်ဆိုတာကိုဒါကျွန်တော်တို့ကပြသတာဖြစ်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီစကိုင်းတိုင်းကတော်လိုင်းရေးသမားတွေကနိုင်ငံရေးမရှိဘူးနိုင်ငံရေးအားနေတယ်
နိုင်ငံရေးမရှိဘဲနဲ့လက်လက်ကန်နေကြရင်ကြာလို့ရှိရင်တော့တပုံသမားတွေချစ်ကုန်မယ်ဆိုတော့ဝန်ခံမှုတွေလည်းရှိတဲ့အခါကျတော့ဟုတ်ပြီစကိုင်းတိုင်းကတော်လိုင်းရေးသမားတွေကလည်းနိုင်ငံရေးရှိတယ်အဲနိုင်ငံရေးကိုဟိုနားလေတယ်ဆွတ်တွင်တဲ့ပတ်သက်လို့ဒီနဲ့တဲ့မြုံမှန်းချက်တွေရှိတယ်ဆိုတာကိုလည်းဒီဖိုရမ်ကနေသက်သေပြလိုက်တယ်လို့ဟိုမြင်ပါတယ်ဗျာ